က်ကလာခြင်းတန်တဲ့နေ့တနေ့ကိုစာချီ YouTube ဘူတခုတွန်တဲ့ခုံမောင်းနေတဲ့ရှားကြီးတော့မနောက်မဆုပ်ပါရှေ့ကိုတက်တက်သွားမြည်အတင်းပေါက်ကငါကြည့်ဘွားအကြောင်းနေငါမသိငါချက်ကလာတဲ့ခြင်းတန်တဲ့နေ့တနေ့ကိုစာချီ YouTube ဘူတခုတွန်တဲ့ခုံမောင်းနေတဲ့ရှားကြီးတော့မနောက်မဆုပ်ပါရှေ့ကိုတက်တက်သွားမြည်နေ့စောထားသွားအိုးမစိတ်မပိုင်လှုပ်ရစီနေတိုင်းရှင်နိုင်ကိုအိန္ဒိယမှာထုံနေပြီရှုံနေချီးရဲ့မြဲတဲ့ပြည်နဲ့နေတဲ့လောကကြီးတဲကသူတွေမြင်နှုတ်ဆက်ကြတာမြဲတဲ့ပြုံးရပြီကြာတော့အဆောက်ခွက်တွေမြင်တစ်ဖြည်းဖြည်းနဲ့မုန်းနေပြီရှားတဲ့ဘွားကြီးမတူတော့ရှုံနေရတာခီးတွေဆုံးနေပြီပြက်ကတဲ့ကိုချီးလိုက်တိုင်းမှာလူငယ်ဘွားရှုံးမရှိလက်တွေမှာကျိုးလိုက်ဖြစ်တဲ့ဆိုတဲ့စက္ကလုံးမရှိတစ်ခါတည်းတော်ဝင်တွေရဲ့ဝေးမှာပြေပုံပြီတယောက်သေးတာနေလိုက်ချင်းရဲ့လူတွေရဲ့ဝေးဆုံး I wanna be special It's no about money ကလုံးမိတ်သွားနေရစူညောကလုံးနဲ့လမ်းခီးမဆိုးတွေပြစ်တဲ့မြားတိုင်းကသားကုန်တိုင်းကိုကန်းတီခမားတို့ကလေးတွေပြန်တန်းနေရရွှေပုံရွှေနန်းတီအောက်ချီဘွားတွေဖြတ်တန်းနေရမဲပုံပင်မှန်းတီချမ်းသာမှုတွေစိတ်ကူးရင်ပြီးပေဖို့ဆက်လမ်းမရှိဘောမှာဖြစ်တင်တာတွေမြေကြီးဘာတွေကန်ဆန်းအောင်မှလဲအိမ်မှာပူပြီးများတဲ့ချိန်တိုင်းဘောတာတွေစီဒိုးတာပဲမိကိုယ်တိုင်ကြောက်သေးကြမယ်ဖြစ်လို့ချက်ထမထုတ်ပါနဲ့ဆွဲကလုံးတွေတွေ့တော့ရှုံးမပေးပဲပြန်သက်ပုတ်လာခဲ့မိကိုယ်မင်းမှန်နေချီပြီးတက်လန်းခုရှာခဲ့ရှင်တန်ရတဲ့အချိန်တိုင်းကိုရိုးသားပြီးတော့မရှုံးပါနဲ့တော့ပါလဲမထားပါနဲ့တေချာအောင်မှဆုံးပါနဲ့လူတတိုင်းတိုးရလောက်ကိုငွေနောက်တိုက်ပြီးထုံးလာခဲ့လူသမားခံစားခွင့်ကမကြဘူးသေမလို့တိုက်ပြီးပုံကြောလဲလောကမြတ်တမှုကအောက်ကအေးတန်းတုံညပဲဒါဟာစိတ်ရဲ့သဘောလို့ပြောရင်သူတွေလာပြီးရှုံးကြမယ်ငွေနောက်ကိုတိုင်းနေရတာဝင်နေဘွားရင်လဲပစံမရှာခတ်တော့မကြတာကုံသေးနှုံးနေပဲမတော်မနေပြန်ကောင်းမပြီးတဲ့နိုင်ငံတော်ရဲ့အဆိုးများနေဆွဲတဲ့ကထွက်ခွာသွားတာတိုးမဲတယ်လဲစတိယာသူလူငယ်သူရဲ့အနာဂတ်ကလည်းကျိုးပေစေ။ဒီပေါကငါကြည့်ဘွားကြောင့်နေတာသူအချက်ကလာတဲ့ချင်းတန်တဲ့နေ့တနေ့ကိုစာချီ YouTube ကိုခုတော့နဲ့ခုံမောင်းနေတဲ့ရှားကြီးတော့မနောက်ဆုံးပါရှေ့ကိုတဲ့တဲ့သွားပြီ။အမိုင်းလုံးနေလဲဆိုတာဆက်မပြောင်းတဲ့လိုက်ကြီးငါတို့ချင်းမှာပါတဲ့ချိုးသားမှုကိုကြိုက်တဲ့ချင်းတာတိုင်းကြီးအောက်ချေဘွားကတက်လုံကောင်းတော့မင်းမုံနေပြီတိုင်းကြီးမရက်တေရှုနေတဲ့ချင်းမင်းတုံနေတဲ့ပေါ်ပင်တိုင်းကြီးဒေဝန်တွေကအားမငယ်မဖြစ်ချင်တာပဲလှုပ်တယ်မိသားစုလည်းရှိနေသေးလို့ပို့လုံးရရဲ့ဆွေတယ်ဝါသနာကြီးရှင်လို့မြောက်လောကတန်ကဖြစ်တယ်မင်းမှာပတ်စံပေါ်တဲ့ချင်းငါမှာရှိတာချစ်ပဲချင်းတို့ဖြစ်ဖို့ရှာလိုက်ကိုကစရာနှက်ဆက်အောင်အသက်ထွက်တော့ကြာမလာဘူးမင်းအောင်တော့ကရက်ဆက်တော့မင်းမိဘသာမရှိရက်နိုင်မှာမဟုတ်ဘူးမတ်တက်တော့မင်းတို့ပြောတာသားကြီးလှုပ်လိုက်အောင်တော့ဖြက်လက်အောင်အပတ်သက်ဘက်ကောင်းနေပေလိုက်မင်းအောင်မြင်မှုကဘလောက်ရှိလဲချင်းရံပြီးတွေအုပ်လိုက်ရလူတကာကိုရှောက်ပြီးစချင်းတဲ့မင်းအမြဲတမ်းကြွယ်တဲ့ဝီနဲ့တော့ကြည့်ပဲမင်းပါဇက်ကထွက်သမျှလူငယ်တိုင်းကစိတ်ကြီးပဲတမင်းတော့မငဲ့ဘူးပဲဘွားကချမ်းနေရင်လည်းကြီးပဲမပဲတော့မနေဘူးကံကပြချတိုက်တယ်အဲ့ဒီကြီးတယ်အခန်းတွေစိတ်မရှိတော့စိတ်တဲ့တစ်ခုကတောင်းစားပြီးပဲဘွားမောင်ကြီးရဲ့ငါယူရတဲ့တောင်းဆရာတော်သိတယ်ရသည်မရှိတဲ့ဒုက္ခတွေကိုတစ်ဆက်မှလည်းမငြီးခဲ့နိုးချေရန်ဖေးထားပြေးလိုက်သတ်မှတ်ပြီးပဲမိသားစုအတွက်ဆုံးချက်တန်းကိုလှပစီချဲမင်းထက်တာတဲ့လောကတန်ကိုထိုးသက်ပြီးလဲတင်းပေါက်ကငါကြည့်ဘွားเจ้าနေငါမသိနှစ်ချက်ကလာတဲ့ချင်းတန်တဲ့နေ့တနေ့ကိုစာချီရွတ်ခုတွက်နဲ့ခုံမောင်းနေတဲ့စတာချီမတော်မနောက်မဆုပ်ပါရှေ့ကိုတဲ့တဲ့သွားမြည်ပေါကငါချီဘွားကြောင်းနေငါမသိနှစ်ချက်ကလာတဲ့ချင်းတန်တဲ့နေ့တနေ့ကိုစာချီ YouTube ဘူတခုတွက်နဲ့ခုံမောင်းနေတဲ့စတာချီတော့မနောက်မဆုပ်ပါရှေ့ကိုတဲ့တဲ့သွားမြည်